ဒီ game ထဲကနေပတ်စံထုတ်ဖို့လောက်နေပြီဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ကိုကျွန်တော်တို့လက်တွေ့ထုတ်ပြပြီးတော့မှာဖြစ်ပါတယ်ထုတ်မဲ့ payment ကိုတော့ဒီမှာကိုကြိုက်တဲ့ payment တွေနဲ့ထုတ်လို့ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်တော့အဆုံးလိုက်ပါကြည့်ရှုပြီးဖို့မြတ်တက်ခင်ချင်ပါတယ်အစီအစဉ်မစတဲ့ခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe နေပြီးအားပေးခဲ့ကြပါဦးကိုယ့်ရဲ့မိတ်ဆွေထမှပြီးတော့တည်ရှိတော့အောင်လည်း like and share ပြီးကူညီပေးခဲ့ကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ဒါဆိုရင်အခုစဉ်လေးကိုကျွန်တော်တို့စလိုက်မယ်နော်ပထမဆုံးအဲ့ဒီ game ကိုပေါ့နော်မတိသေးဘူးဆိုလို့ရှိရင်ပေါ့နော်ဒီမိတ်ဆွေတို့အခုကြည့်နေတဲ့ကျွန်တော်တို့ channel name ဖြစ်တဲ့ TNG channel ကိုနှိပ်လိုက်နှိပ်ပြီးတော့ပြီဆိုရင်တော့ဒီ video ဆိုတဲ့နေရာကိုလာလိုက်ပါပြီးအပေါ်ကိုဆွဲပြီးတင်ပေးလိုက်ဒီအောက်နားလေးမှာဒီမှာဒီဟာလေးပေါ့နော်ဒီမှာ game ကစားပြီးငွေရှာနည်းအတစ်ဆိုတဲ့ဟာပေါ့နော်လွန်ခဲ့တဲ့9ရက်တုန်းကတင်ပေးခဲ့တဲ့ဟာပေါ့နော်အဲ့ဒီ video file ကိုတွားပြီးကြည့်လိုက်ပါဒါမှမဟုတ်ရှင်အခု video file ရဲ့အဆုံးမှာလည်းကျွန်တော်ဒီ video file ရဲ့ link ကိုချပေးထားမှာပါအဲ့မှာလွယ်လွယ်ကူကူနဲ့နှိပ်ကြည့်လို့ရပါတယ်အကောင့်ဖွင့်နည်းနဲ့ကစားတဲ့နည်းကိုကျွန်တော်ဒီ video file ထဲမှာပြပေးထားတာပေါ့နော်game link ကိုလည်းကျွန်တော်တို့ချပေးထားပါတယ် game link ကိုတော့ကျွန်တော်တို့ video file ရဲ့ comment မှာချပေးထားတာပေါ့နော်အဲ့မှာလွယ်လွယ်ကူကူနဲ့ဝင်ယူလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့အဲ့ဒီ application ကိုလည်းကို့မှာရှိပြီးတာကိုကဘယ်လိုပြောမှာဒီ account နဲ့ဖွင့်ပြီးတာကစားနေပြီပေါ့နော်ဖက်ဆန်ထုတ်ဖို့လောက်လာတဲ့အခါမှာပေါ့နော်ဖက်ဆန်ဘယ်လိုထုတ်ရမှာလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ကြအောင်ပါဒီနေရာမှာတော့ကျွန်တော်တို့ဒီမှာအခုဆိုရင်ကျွန်တော်တို့ရဲ့ application နဲ့ကိုဝင်လာရမှာပေါ့နော်ကျွန်တော်တို့ရဲ့ဒီလိုမျိုး application နဲ့ရောက်လာပြီဆိုရင်တော့ကျွန်တော်တို့အခုဒီ video file မှာကျွန်တော်ဖက်ဆန်ထုတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ withdraw ဆိုတဲ့နေရာကိုတစ်ချက်လောက်တွားလိုက်ပါမယ်withdraw ကိုတွားလိုက်တဲ့အခါမှာတော့ကျွန်တော်တို့ဘာနဲ့ထုတ်မှာလဲပေါ့နော် PayPal ဒီမှာပေါ့နော် PayPal ပေးရပြီးရင်DRH တော့နော်ဒါမှမဟုတ်ရင် True Money ပေါ့နော် DRH Tron ကကို့မှာ Binance account ရှိတယ်ဆိုရင် DRH Tron နဲ့ထုတ်လို့ရပါတယ်ထုတ်တဲ့နည်းကိုမိတ်ဆွေတို့ရနော်ကျွန်တော်နှမျိုးလုံးပြလိုက်မယ်နော်ပေးရနဲ့ထုတ်မယ်ဆိုရင်ဘယ်လိုလုပ်ရမှာလဲပေါ့နော်ပြီးတော့ DRH Tron နဲ့ထုတ်ချင်တဲ့မိတ်ဆွေတွေအတွက်ကကြတော့ကျွန်တော်တို့ဘယ်လိုထုတ်ရမှာလဲဆိုတဲ့နည်းကိုပါကျွန်တော်ပြပေးပါမယ်မိတ်ဆွေတို့အသေးစိတ်ကြည့်ထားလိုက်ပါနော်တကယ်လို့ကို့မှာပေးရမရှိဘူးပိုင်းနဲ့ရှိနေတယ်ဆိုလို့ရှိရင်လည်းပိုင်းနဲ့ထုတ်လို့ရအောင်လို့ကျွန်တော်ပြပေးလိုက်ပါမယ်လုပ်ရမယ့်နည်းထုတ်ရမယ့်နည်းလမ်းပေါ့နော်ဒီထဲမှာကျွန်တော်တကယ်လက်တွေ့ထုတ်ပြပေးမှာကကြတော့ကျွန်တော်ကြတော့ပေးရနဲ့ပဲထုတ်မှာဖြစ်ပါတယ်ပေးပယ်နဲ့ကြတော့ကျွန်တော်မှာပေးပယ် account တစ်ခုတော့ရှိတယ်ဒါပေမဲ့ပေးပယ် account ကတည်တဲ့အတိုင်းပေါ့နော် limit ကြချင်တဲ့အချိန်ကျရင်သူကကောက်ချတော့တွားမှာဇိုးလို့ပေါ့နော်ဒါကြောင့်ကျွန်တော်ပေးပယ်နဲ့မထုတ်ပါဘူးကျွန်တော်ရှိနေတဲ့ပေးရတို့နဲ့ကျွန်တော်ထုတ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကထုတ်မယ်ဆိုတော့အရင်ဆုံးကျွန်တော်ပေးရနဲ့မထုတ်ပြခင်မှာကျွန်တော်ဒီအောက်မှာရှိတဲ့ဒီ DRH Tron ကိုပေါ့နော်ဒီထဲမှာကျွန်တော်ဝင်လိုက်မယ်ဆိုလို့ရှိရင်သူကကျွန်တော်တို့ဘာတောင်းလဲဆိုလို့ရှိရင်ဒီ DRH Tron ရဲ့attract ကိုကျွန်တော်တို့လောက်ရမှာပေါ့နော်တွားယူရမှာပေါ့နော်ဒါဆိုရင်ကျွန်တော်တစ်ချက်ဝင်ပြပါမယ်နော်ဒီမှာ TRH ပေါ့နော်ဒီမှာ DRC20 attract ပေါ့နော်ကျွန်တော်အထက်ကိုဘိုင်းနဲ့ထက်ကိုဝင်ပြီးတော့အဲ့ဒီ attract ကိုတွားယူပြီးဒီညမှာလာပေးချလိုက်မယ်ပြီးရင်ကိုထုတ်မဲ့အမောင့်ကိုတန်းပြီးထုတ်လိုက်ရုံပဲပေါ့နော်ကျွန်တော်တို့ဒီမှာကြာမဲ့ရက်ကကြတော့ဒီထဲမှာသူပြပေးထားတာကဘယ်ဟာနဲ့ပဲထုတ်ပေါ့နော်ဒီမှာ10ရက်အထိကြာနိုင်တယ်လို့ပေါ့သူအဲ့လိုမျိုးပြောတယ်ပေါ့နော်ဒါပေမဲ့အထက်မြန်လည်းမြန်တာပေါ့နော်ဒါဆိုရင်ကျွန်တော်ဒီ TRH ဟာကိုကျွန်တော်တို့ကဘယ်လိုယူရမှာလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြလိုက်မယ်နော်ကျွန်တော်တော့မထုတ်ပါဘူးဒါပေမဲ့ကျွန်တော်မိတ်ဆွေတို့ကျွန်တော်ပြပါမယ်ဒါဆိုရင် Binance ထက်ကိုတစ်ချက်လောက်တွားလိုက်ပါ Binance ထက်ကိုကျွန်တော်တို့ရောက်သွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ဒီ withdraw ကိုကျွန်တော်တို့တွားပါမယ် withdraw ထက်ကိုကျွန်တော်တို့တွားလိုက်တဲ့အခါမှာကျွန်တော်တို့ကဘယ်ကိုတွားမှာလဲဆိုတော့spot ထဲကနေဝင်မယ်လဲရတယ်ဒါမှမဟုတ်ဒီမှာတက်ရိုက်ဝင်လဲရတော့ဒီ deposit နော်ဒါမှမဟုတ်ရှင်ဒီ spot ထဲကနေတွားမယ်ဆိုလဲရတယ်ဒီမှာ spot ထဲမှာတွားမယ်ဆိုလဲ deposit ပေါ့နော်အဲ deposit ကိုနှိပ်လိုက်ပြီးရင်ကျွန်တော်ဒီအပေါ်မှာပေါ့နော် TRH ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပေါ့နော်ဒီမှာဒီလိုမျိုးစကားလုံးလေးရိုက်ရှာလိုက်ကျွန်တော်ရိုက်ရှာလိုက်ပြလိုက်ပါမယ်နော် TRH ပေါ့နော်ဒါဆိုရင်ကျွန်တော်ဒီလိုမျိုးနှစ်ခုပေါ်လာပြီဆိုရင်ဒီအောက်ဒီအပေါ်ကဟာပေါ့နော် TRH ဆိုတဲ့ဟာကိုဝင်လိုက်ဝင်ပြီးဒါမျိုးပေါ်လာမယ်ဒါဒီမှာ Tron TRC20 ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်လိုက်နှိပ်ပြီးတော့ပြီဆိုရင်ဒီမှာဒီ attract ကိုကျွန်တော်တို့ copy ယူရမှာပါဒီမှာเนาะဒါလေးကို copy ယူလိုက်ပေါ့နော်copy ယူပြီးတော့ပြီဆိုလို့ရှိရင်စောနာကဒီမျက်နှာပြင်ပေါ့နော်ကြော်ညာလေးเนาะဒီမျက်နှာပြင်မှာလာပြီးပေးချလိုက်ပြီးရင်ကျွန်တော်တို့ထုတ်မဲ့အမောင့်ကိုတန်းထုတ်လိုက်ရုံပဲပေါ့နော်ဒီပုံစံနဲ့ကျွန်တော်တို့က Binance နဲ့ထုတ်လို့ရပါတယ်တကယ်လို့ကိုက PayPal နဲ့ထုတ်မယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ PayPal email ကိုထည့်လိုက်ရုံပါပဲเนาะလွယ်လွယ်လေးပါเนาะဟုတ်ပြီကျွန်တော်ကြတော့ဒီ Payer နဲ့ထုတ်မှာဖြစ်တဲ့အတွက်ကျွန်တော်ကြတော့ဒီ Payer တဲ့ကိုတစ်ချက်လောက်ဝင်လိုက်ပါမယ်ကျွန်တော်ကြတော့ဘာနဲ့ထုတ်ပြပေးမှာလဲဆိုတော့ဘယ်လောက်ထုတ်မှာလဲဆိုတော့အခုဆိုရင်ကျွန်တော်လည်းအထက်မှာ16000ပေါ့နော် coin 16000ရှိနေတာဖြစ်တဲ့ကျွန်တော်ဒီ0.8ပေါ့နော်ဒီ15000ကကျွန်တော်ထုတ်ပြလိုက်ပါပေါ့နော်ထုတ်မယ်ဆိုတော့ကျွန်တော်တို့ကအခုကျွန်တော်တို့ဒီဟာလေးကိုတစ်ချက်လောက်ဝင်လိုက်ပါ
ဝင်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာအခုဒီဘေးရနဲ့ထုတ်မယ်ဆိုလို့ရှိရင်ဒီကကျွန်တော်တို့ရဲ့ဘေးရအကောင့်နံပါတ်ကိုကျွန်တော်တို့ထည့်ရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့အကောင့်ထဲမှာကျွန်တော်တို့ဘေးရအကောင့်ထဲကိုတစ်ချက်လောက်သွားပါမယ်ဘေးရထဲကိုဝင်မယ်ပြီးရင်ကျွန်တော်တို့ကအကောင့်ယူမှာပေါ့နော်အကောင့်နံပါတ်ယူမှာဖြစ်တဲ့အတွက်ဒီအပေါ်မှာရှိတဲ့ကိုယ့်ရဲ့ဒီလူကောင်းပုံစံကိုတစ်ချက်လောက်သွားလိုက်ပါပြီးရင်တော့ဒီမှာ copy ဆိုပြီးရှိရဲ့အဲ copy ကိုတစ်ချက်လောက်နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့အခု copy ယူထားတာဒါအောင်မြင်သွားပြီပေါ့နော်အခုလက်ရှိကျွန်တော်ထဲမှာတော့$40ကျော်ပဲကျန်တော့တာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တစ်ချက်လောက်40နဲ့40.2ခွန်ပေါ့နော်ဟုတ်ပြီကျွန်တော်တစ်ချက်လောက်သွားပါမယ်ဒါဆိုရင်ကျွန်တော်တို့ကအကောင့်နံပါတ်ယူလာပြီးဖြစ်တဲ့အတွက်ကြောင့်ဒီနေရာကိုကျွန်တော်တို့ပစ်ချလိုက်ပါမယ်ပစ်ချလိုက်ပြီးပြီဆိုရင်တော့အခုကျွန်တော်တို့ထုတ်မဲ့အမောင့်ကိုကျွန်တော်တို့ရွေးရမှာပေါ့နော်ကျွန်တော်ကျတော့ဒီမှာ16000 coin ပေါ့နော်ဒါကိုကျွန်တော်15000 coin နဲ့ထုတ်မှာဖြစ်တဲ့အတွက်15000ကိုထောက်လိုက်ပါမယ်15000ကိုကျွန်တော်တို့ထောက်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်ဘာထပ်လုပ်ရမှာလဲဆိုတော့ကျွန်တော်တို့ဒီ return now ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးတော့ဒီလိုမျိုးလေးပေါ်လာမှာပေါ့နော်ဒီနေရာမှာတော့သူကကျွန်တော်တို့ပြောထားတာကကျွန်တော်တို့ဒီမှာ3ရက်ကနေ15ရက်အထိပေါ့နော်စောင့်ရမှာလို့ပြောတာပေါ့နော်အနည်းဆုံး3ရက်ပေါ့နော်အများဆုံး15ရက်အထိပေါ့သူအဲ့လိုမျိုးပြောထားတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ okay ကိုနှိပ်ပေးလိုက်ပါပြီးတော့ဒီမှာအခု review ဆိုပြီးတော့ပေါ်လာပြီပေါ့နော်ဒီမှာအခုဆိုရင်ကျွန်တော်တို့ထုတ်တဲ့ရက်က12ရက်ပေါ့နော်ဒီနေ့12ရက်ပေါ့နော်ဒီမှာနော်12ရက်နေ့12ရက်နေ့ကျွန်တော်ထုတ်ထားပါတယ်ဒါကြတော့သူကကျွန်တော်တို့ရဲ့အကောင့်ကိုဒီထက်သူတို့ပြောထားသလိုပေါ့နော်3ရက်ထက်စောရင်လည်းစောမယ်3ရက်ထက်ကြာတော့ရင်လည်းကြာတော့မှာပေါ့နော်အကြာဆုံးကြတော့15ရက်ပေါ့သူပြောထားတာပေါ့နော်ကျွန်တော်ထဲမှာတော့ဒီပတ်စံဝင်လာတဲ့အချိန်ကျရင်ကျွန်တော် short video အနေနဲ့ပြန်ပြီးတော့လုပ်ပြပေးပါမယ်ဒါမှမဟုတ်လို့ရှိရင်လည်းဒီဟာလေးကိုသူအခုချက်ချင်းဝင်နိုင်ပါမလားတော့မသိဘူးเนาะချက်ချင်းတော့မဝင်နိုင်တော့ဘူးလို့ထင်နေပါတယ်เนาะခဏလေးเนาะကျွန်တော်တို့စောနာကမျက်နှာပြင်ကိုတစ်ချက်တော့ပြန်သွားလိုက်ပါမယ်เนาะဒီမှာအခုဆိုရင်ဒီမှာတစ်ချက်တော့ကြည့်လိုက်ပါကျွန်တော်တို့ရဲ့ coin က1200 coin ပဲကျန်ပါတော့တယ်ပေါ့နော်ဒီပုံစံနဲ့ကျွန်တော်ထုတ်လို့ရပါတယ်ကြံတဲ့ဟာတွေလည်းဒီပုံစံနဲ့ပဲကျွန်တော်တို့ထုတ်ရမှာပေါ့နော်game ကစားနည်းတွေကိုတော့ကျွန်တော်တို့ပြီးခဲ့တဲ့ video ဖိုင်မှာကျွန်တော်တင်ပေးခဲ့ပြီးသားမို့လို့ဒီ game ကတကယ်အမှန်ကန်ရနေပါနော်ဒီမှာနိုင်ငံခြားသားတွေလည်းကစားထားတဲ့လူတွေတော်တော်လေးများတယ်ပြီးရင်သူများလည်းတကယ်လက်တွေ့ထုတ်ပြပေးသွားတဲ့ဟာတွေအများကြီးပဲပေါ့နော်ဟုတ်ပါပြီကျွန်တော်ကနေ့ video ဖိုင်လေးမှာတော့ကျွန်တော်ဒီလောက်နဲ့ပဲရပ်နားလိုက်ပါမယ်ဒီဟာပေါ့နော်အခုကျွန်တော်တို့ထုတ်ထားတဲ့ဟာပေါ့နော်ကျွန်တော်ရဲ့ account နဲ့ရောက်ရှိလာပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ် short video တီးတန့်ကျွန်တော်ထပ်ပြီးတော့မိတ်ဆွေတို့ကိုဒါတက်တွေအနေနဲ့ပြန်ပြီးတော့ပြတာပြီးတော့မှာပဲဖြစ်ပါတယ်မိတ်ဆွေတို့ဒီ application ကိုကစားချင်လို့ account ဖွင့်နည်းနဲ့ကစားနည်းကိုသိချင်တယ်ဆိုရင်အခု video ဖိုင်ရဲ့အဆုံးမှာမိတ်ဆွေတို့လွယ်လွယ်ကူကူနဲ့နေကြည့်လို့ရပြီပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဆုံးလေးလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်